ตะมี้ดีอายมุ่ชิบาอูซอเมเมซอตะมี้เอ็งนี่ซอเนตะแลเบยเนนอแลเตเบยตะบ้านเนแลตอกเบยเปเปอะไอเบยไอเนี่ยบ่มาแลบ่หลบเบยอูมะเมียญ้ายวุดาเอ็งนี่ซอเปมวยาอูลุเปียวทาเอตะมี้ทีอะละเมียเยเสจาอ่ะโหลวยอ่ะมะเลยดาแมอะละเมียวโหตะมี้ตะเกมูเนอัสะเดเฉิงยาลุชินะเมียเยจามาเบยฮอก ชุดเนี้ยจ้ะดีไส้แน้นออกมาป่ะเนาะจิวเวลรี่เซตลีเนี่ยลาပြီးတော့ตะมีจ่อญาเลยဖြစ်တယ်ป่ะဟုတ်အဲဒီမန္တလေးမှာဆိုလို့ရှိရင်အဲ၃ရက်နေနဲ့၄ရက်နေ၆လပိုင်း၃ရက်နေနဲ့၄ရက်နေမှာဆိုလို့ရှိရင်အဲဇေယျပွဲတော်ကြီးတစ်ခုရှိရပေါ့เนาะအဲ၆လပိုင်း၃ရက်နေမှာဆိုလို့ရှိရင်စိတ်နှန်းတော်စိုင်းတစ်ဖွင့်ပွဲပေါ့เนาะနိုင်ငံကျော်နုပညာရှင်တွေအများကြီးပါမယ်ပေါ့เนาะအဲ့ဖွင့်
ဘယ်လိုပြောရမလဲဒီတော်ဒီရဲ့ဟာကျတော့ drama ဖြစ်တဲ့အတွက်ကြောင့်မလို့အရန်ကိုရရင်နောက်ပြီးတော့ဒီတနာစရာအကောင်အလုပ်ပြရမယ်ဖြစ်တဲ့အတွက်ကြောင့်မလို့ဟိုနည်းနည်းကိုစိုးရိမ်သေးရှိရပေါ့နော်နောက်ပြီးတော့မိနဲ့တွေ့လို့ရမယ်လူရလည်းအရန်တော်အဒီတန်းစိုးလို့မမတို့ကိုကိုတို့ဆိုလို့ရှင်လည်းအရန်တော်ရဲ့အတွက်ကြောင့်မလို့နည်းနည်းကိုစိုးရိမ်သေးရှိပါတယ်ဒါပေမဲ့တကယ်ရိုက်ကွေးပေါ်ရောက်တဲ့ခါကျတော့ကိုပါကိုမှုလည်းတေးချဟိုတွင်းဖြစ်တယ်ပေါ့နော်နောက်ပြီးတော့မမကိုကလည်းအများကြီးတင်ပြီးနောက်ဒီတနာစိုးဆိုလို့ရှင်လည်းတနေ့လုံးငိုပြီးတော့လို့ရှင်မငိုနိုင်တော့တဲ့ခါကျသူ့စိတ်ထဲမှာမပါဘဲလေသူမျိုးစူရမျိုးလေးရှိအဲ့ကြဲတကယ်မှုပဲမြန်ငိုဖြစ်သွားရပေါ့ဟုတ်ထရီလာမှာပါရဲ့အပိုင်းရှိရဲ့သူအရုပ်ကိုပြစ်လိုက်လို့ပေါ့နော်အဲ့ချိန်မှာချန်ရှိမှာအဲ့လိုသွားလဲကောက်လို့မြောက်ကဲအဲ့လိုတလန်းစာဝီးနေော်လေအဲ့ဒီမှာအိမ်တယောက်တဲ့အချိန်မှာရန်ငိုရတဲ့အခန်းပေါ့နော်ရုပ်ကိုကြည့်ပြီးငိုရတဲ့အခန်းမှာသမီးကဟိုဒီအဲ့အညနေဆောင်မရတာမနက်ကလည်းအဲ့လိုနည်းနည်းစင်းကြည့်ရင်ဟာရနှစ်စင်းလောက်ရိုက်ထားတော့မငိုနိုင်ဘူးဖြစ်နေတာကွာအဲ့လိုညိတ်ရလည်းမထွက်တော့ဘူးမလို့မှအဲ့လိုအဆင်မပြေတော့ဘူးအဲ့ချိန်မှာနည်းနည်းကြာသွားရပေါ့နော်ဟုတ်အကုန်လုံးအားနိုင်ပဲတမီးလည်းဟိုကို့ဘာကိုလှုပ်လို့မရတဲ့အခြေအနေတစ်ခုတည်းရောက်သွားတာပေါ့နော်ဒါပေမဲ့တီရအချိန်မှာစုပဲမင်းဒီဒိုင်လေးတော့မလုံးနိုင်ဘူးလားသူများရင်လည်းတူတူရိုက်နေအားနိုင်ဆက်ကောင်းနေဘာဖြစ်ညာဖြစ်တယ်ပြောပြီးတော့ဟောအဲ့လိုမျိုးပြောလိုက်တဲ့အချိန်မှာတော်တော်ငိုမိသွားရပေါ့နော်အဲ့ဟာလေးကအမှတ်ရပါပဲနောက်ပြီးတော့တီတီကမဟုတ်ပြန်ကြွေးပါဘွားအရှင်ကကျတော့ဒီ driver ဦးကကျတော့သူကဟိုဘယ်လိုပြောလဲနည်းနည်းဟိုတိကျရယ်ပေါ့နော်တိကျရတဲ့ခါကျတော့ဒီအချက်မှလည်းငိုရတယ်အချိန်မှလည်းငိုရတယ်နောက်ပြီးတော့ဟိုဒီဘက်ဟိုဘက်ရိုက်တဲ့အချိန်မှလည်းငိုရတယ်တစ်ခါလေကြာလို့ရှိရင်တော့အချက်ရိုက်တဲ့အချိန်မှပို့ပြီးတော့မှုသွင်းရမှာမရှိရဘူးနော်စင်းကြီးကြီးဆိုလို့ရှိရင်တော့နှစ်ခါလောက်ပဲပြန်ငိုရတယ်ပေါ့ဟုတ်အာဟိုမူအအရှိရပြောသလိုရတယ်မျိုးဟိုရိုက်တဲ့အစင်းပေါ့မူတည်ပြီးတော့အဲ့လိုဝမ်းနေရမယ့်ဟာဆိုလို့ရှိရင်အဲ့အချောင်းရောပဲတွေးပြီးတော့မူထည့်ရညားရပေါ့နော်အော်ဘယ်လိုမျိုးချီအဲ့လိုမျိုးမြိတ်အစစ်ချာဟိုလွယ်ရောမလွယ်ဒါမှမဟုတ်အဲ့လိုမျိုးဟိုတမိတကယ်မူနဲ့အဆက်တဲ့အချိန်ရလို့ရှိရင်တော့မြိတ်ရအကြရမှာပဲဟုတ်အဲ့လိုမရှိဘူးဘာလို့လဲဆိုတော့ကျင့်လို့ရှင်ဟိုပို့ပြဟိုမှာတစ်ခါပြရရမယ်ဆိုလို့ရှင်နှစ်ခါပို့ပင်မှန်းနေလေဟိုကျင့်တော့မရှိဖြစ်ဘူးဒီဟာရိုင်းမဲ့အချိန်ကြာမှာပဲစိတ်ညစ်ပြီးတော့လောက်တာညပါတယ်ဟုတ်ဟုတ်အဲ့ပထမဒီတီတီကိုအိမ်ရောက်တဲ့အစင်းရကျတော့ဒါဟိုဘယ်လိုပြောမလဲအဲ့ဒီအိမ်မှာဆက်ဆက်ရိုက်တဲ့အနှစ်မှာရိုက်တာမဟုတ်ဘူးလေအရှိမှလည်းအများကြီးငိုပြီးတော့မှအဲ့လိုငိုရဲစနေရိုက်ပြီးတော့မှဟိုရောက်တဲ့အခန်းရိုက်တာဆိုတော့ဟုတ်မင်းအသက်ရှူတက်အသက်ရှူကြက်ပြောပါတော့အခုပြောမယ်တက်တလို့မျိုးဖြစ်တယ်အဲ့လိုမျိုးဟုတ်ခေါင်းအရင်ကြိုက်တယ်အဲ့ဒီမှာတော်တော်ကြီးအဲ့ဆင်းရိုက်ပြောပြန်ရဆိုတော့လေဟုတ်ဒီပေါ့နော်တမီးခုကားထွက်လာကြတဲ့ရတယ်ဒီပြအရှိကြီးရဲ့နေပြတမီးဒီခလေးတုတ်ဆောင်ဆက်လုပ်ထဲကအပိလာရဲ့ပိတ်သက်ချီရတယ်လို့ချစ်ပါတယ်လို့နောက်ထပ်ဟိုထွက်မဲ့ကားလေးအများရှိသေးတယ်ပေါ့နော်တမီးဒီချက်အများကြီးကြိုးစားထားတဲ့ကားလေးလည်းရှိသေးတယ်ဆက်ပြီးအပိကြပါအောင်လို့ကျေးဇူးတင်ပါတယ်